ကမ္ဘာနိုင်ငံတွေမှာ COVID-19 ကပ်ရောဂါပြန့်နှံ့ဖြစ်ပွားနေတဲ့အချိန်မှာ Bangladesh နိုင်ငံ Cox's Bazar မှာရှိတဲ့ Rohingya ဒုက္ခသည်တွေကြားမှာဒီရောဂါနဲ့ပတ်သက်ပြီးတော့အသေးချာမသိကြသေးသူတွေအများကြီးရှိနေပါတယ်။ Internet ဆက်သွယ်မှုမရှိတဲ့အတွက်သတင်းအချက်အလက်အပြည့်အစုံကိုလည်းမသိကြပါဘူး။ဒါကြောင့် Coronavirus ဘူးမကူအောင်ဘယ်လိုကာကွယ်နိုင်မလဲဆိုတာကိုဒေသခံတာဝန်ရှိသူတွေကပညာပေးနေကြတာပါ။ VOA သတင်းတောက် Mozam Shaki Hossam က Cox's Bazar ကနေပေးပို့တဲ့သတင်းကိုမဆုမြတ်မွန်ကဆက်ပြီးတော့ပြပြပါမယ်ရှင်ကမ္ဘာနိုင်ငံအနှံ့မှာကိုရိုနာဗိုင်းရပること ကူးစက်မှုတားဆီးထိ ंछ ုပ်နိုင်ဖို့ကြိုးစားနေကြချိန်မှာဒုက္ခသည်တသန်းလောက်ရှိတဲ့ Bangladesh နိုင်ငံ Cox's Bazar ဒုက္ခသည်စခန်းမှာတော့ဒီကူးစက်မှုအကြောင်းတဆင့်စကားတဆင့်နားနဲ့သာဖြည်းဖြည်းချင်းပြန့်နှံ့နေပါတယ် No honey money I forgot the name of the virus ရောဂါပိုးနာမည်ကိုတော့သူသတိမရတော့ပါဘူးတခြားနိုင်ငံတွေမှာလူတွေသေနေကြတယ်ဒါကြောင့်ပိုးမကူအောင်လို့လက်ဆေးသင့်တယ်လို့ကြားတဲ့အကြောင်းကိုဒီဒုက္ခသည်ကပြောပြသွားတာပါကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှုအကြောင်းတရားဝင်အသေးချာရှင်းပြမှုမရှိတဲ့အတွက်မမှန်ကန်တဲ့ကောလာဟလတွေကလည်းပြန့်နှံ့နေပါတယ်ပိုးကူးပြီဆိုရင်ခြေထောက်တွေလက်တွေမလုံနိုင်တော့ဘူးလို့တော့ကြားတာပဲနောက်ပြီးတရွေးမျိုးခြေတိုင်းမှာခွေးလိုဟောင်းတယ်လို့ဒီဒုက္ခသည်ကပြောသွားတာပါဒုက္ခသည်စခန်းထဲအဝင်အထွက်မလုံနိုင်တဲ့အတွက်တော့ကိုရိုနာဗိုင်းရပ်စ်ပိုးမကူးအောင်ထိ ंछ ုပ်ပေးထားတယ်လို့ဖြစ်နေတယ်လို့ဒေသခံကျန်းမာရေးဝန်ထမ်းတွေကပြောကြားပါတယ်အနာပိုင်တွေကလည်းစခန်းထဲဝင်ထွက်သူတွေကိုအနီးကပ်စောင့်ကြည့်နေပါတယ်ဒုက္ခသည်စခန်းထဲမှာယောဂအကြောင်းရှင်းမပြဘူးဆိုရင်ကောလာဟာလတွေပြန့်နှံ့တာမို့ပညာတတ်တဲ့ရိုဟင်ဂျာတချို့ကတစ်ဆင့်ပညာပေးမှုတွေလုပ်နေပါတယ်လို့ဒုက္ခသည်စခန်းဆေးရုံကဆရာဝန်ကပြောပြသွားတာပါစခန်းထဲကကုညီကယ်ဆယ်ရေးဝန်ထမ်းတွေအနေနဲ့သတိရှိကြဖို့လဲအနာပိုင်တွေကပန်ကြားထားပါတယ်နိုင်ငံသားသားကိုကြီးကယ်ဆယ်ရေးဝန်ထမ်းတွေအနေနဲ့သူတို့ကိုယ်ပူချိန်နဲ့ကျန်းမာရေးကိုစစ်ဆေးဖို့နဲ့နိုင်ငံသားကနေနောက်ထပ်လူသစ်တွေကိုခေါ်မလာဖို့ညွှန်ကြားထားပါတယ်။ပညာပေးအစီအစဉ်တွေဆက်လုပ်နေဖို့လည်းပြောထားပါတယ်လို့ Cox's Bazar ခရိုင်ဒုအုပ်ချုပ်ရေးမှူးကပြောသွားတာပါ။ဒီဒေသထဲမှာလောလောဆယ်ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်နေသူမရှိသေးတဲ့အတွက်ရိုဟင်ဂျာတွေကြားမှာကူးစက်နိုင်ဖို့ဖြစ်နိုင်ခြေနည်းနေသေးတယ်လို့ဒေသခံဆရာဝန်တချို့ကလည်းပြောပါတယ်။ရိုဟင်ဂျာဆိုတဲ့အတုံးနှုံးကိုမြန်မာအစိုးရဘက်ကတော့လက်မခံပါဘူးရှင်။ကျွန်မဆုမြတ်ပါပါ